မင်္ဂလာပါခင်ဗျာ VOE TV မဂ္ဂဇင်းစီစဉ်ကကြိုဆိုပါရစေ VOE မြန်မာပိုင်းရဲ့သတင်းပတ်ကုံ TV မဂ္ဂဇင်းစီစဉ်ကို Washington DC ကနေထုတ်လွှင့်ပေးနေပါပါရှင်ဒီကနေ့သတင်းထောက်မှတ်စုအစီအစဉ်နဲ့အပတ်စဉ်ကဏ္ဍတွေကိုတင်ဆက်ပေးသွားပါမယ်အကြောင်းလေးတစ်ခုလိုချင်တာကျွန်တော်တို့ကကျွန်တော်တို့တိုင်းသားတွေကတကယ်ကြောင်းနေမှုလိုချင်တာကျွန်တော်တို့မြန်မာနိုင်ငံကအများပြည်သူကြမ်းမာရေးအတွက်တည်ထားတဲ့ကိစ္စရပ်တွေကိုတော့လူလူနဲ့ကြမ်းမာရေးအစီအစဉ်မှာတင်ဆက်ပေးသွားမှာပါအဲ့ဒီတော့မှာတော့ကမ္ဘာတစ်လောက်ခီးသွားအစီအစဉ်နဲ့ကမ္ဘာထူးခြားသတင်းတွေကိုပြောပြနေတဲ့ထူးခြားဆန်ပြသတင်းများအစီအစဉ်ကိုလည်းတင်ဆက်ပေးတော့မှာပါခင်ဗျာမြန်မာနိုင်ငံမှာရွေးကောက်ပွဲတွေကျင်းပဖို့သတင်းပတ်အနည်းငယ်ပဲလိုလိုတဲ့အချိန်မှာပဲပထမဆုံးအချိန်မဲပေးခွင့်ရမယ့်လူငယ်တွေကြားမျှော်လင့်ချက်တွေစိုးရိမ်စိတ်တွေနဲ့ရောထွေးနေတာကိုတွေ့ရပါတယ်ကဲယောဂာနဲ့ကြုံနေရချိန်မှာပဲရွေးကောက်ပွဲကျင်းပဖို့အခြေအနေမပေဘူးဆိုပြီးပယ်ဖျက်လိုက်တာတွေလည်းရှိနေတာကြောင့်လူငယ်မဲဆန္ဒရှင်တွေကြားသဘောထားတွေအမျိုးမျိုးရှိနေကြတာပါရွေးကောက်ပွဲပေါ်ပထမဆုံးမဲပေးခွင့်ရမယ့်လူငယ်တွေရဲ့သဘောထားအမြင်တွေကိုတော့ဒီတစ်ပတ်သတင်းထောက်မှတ်စုအစီအစဉ်မှာကျွန်မအင်တနာထွန်းကပြောပြပါမယ်ကဲယောဂာကာလကျင်းပမဲ့ရွေးကောက်ပွဲနီးလာတာနဲ့အမျှပထမဆုံးအချိန်မဲပေးခွင့်ကိုအသုံးချဖို့လူငယ်တွေကြားစိတ်အားထက်သန်နေကြသလိုမရေမရအခြေအနေတွေအပေါ်စိတ်ပြက်လက်ပြက်ဖြစ်နေသူတွေလည်းရှိနေပါတယ်ရွေးကောက်ပွဲမှာကိုနှစ်သက်ရကိုစလဲကိုကိုတိုင်ရွေးချေခွင့်ရမယ့်အခွင့်အရေးကိုပထမဆုံးအကြိမ်အသုံးချရမှာဖြစ်တာကြောင့်မဖြစ်မနေမဲပေးမယ်လို့ပြောတဲ့သူကတော့ပြင်မနာမျိုးနေကကိုစိုးတီဟာပါရွေးချေလိုက်တဲ့မဲတမဲကလည်းမမသားကိုလည်းကျွန်တော်မှတာဝန်ရှိရပါတော့လူငယ်တယောက်အနေနဲ့အဲလူငယ်တယောက်ရဲ့တာဝန်ရှိရတော့ကျွန်တော်တို့မဲကိုတော့ကျွန်တော်သိချာသိသိပြီးရပါတော့ကျွန်တော်တို့ရွေးချေလိုက်တဲ့အမှန်ကန်မှုတော့လိုပါပါတော့အားကြောင့်လူငယ်တော့မဲပေးဖို့အရေးကြီးပါခင်ဗျာဟုတ်ပါဘယ်လိုကြောင့်မဲပေးတဲ့လဲဆိုပေပေါ့ကျွန်တော်တို့တော့ပြည့်တဲ့မဲကြောင်ကျွန်တော်နောက်တက်လာမယ်အစိုးရပါနော်ကျွန်တော်တို့ဘာဖြန့်လန်းနေပေးနိုင်တော့ကျွန်တော်မှမျှော်လင့်ချက်တွေရှိရပါနော်အဲရှိတက်ပြီးတော့ကျွန်တော်တို့ဘာအများဟိုတိုးတက်မှုဖြစ်လာနိုင်မယ်ကျွန်တော်တို့ဘွားတွေကျွန်တော်ဘွားမှုနိုင်ငံအတွက်ပါနော်နိုင်ငံမှုတိုးတက်မှုအဲအခြားနိုင်ငံတွေနဲ့ရှင်လိုက်ရင်ကျွန်တော်နိုင်ငံဖက်ဖက်ကမှအခွင့်ပြုတိုးတက်လာအောင်ကျွန်တော်ဟိုဘယ်လိုလဲတိုးတက်လာအောင်လုပ်နိုင်မယ်လို့ကျွန်တော်ယုံကြည်ရဗျာကျွန်တော်အားကြောင့်ကျွန်တော်ဒီမဲတမဲကတော့နိုင်ငံသားတစ်ယောက်အနေနဲ့ကတော့အဲမဲတမဲအနေနဲ့အရေးကြီးရလို့ကျွန်တော်ပြောချင်ပါတယ်ဟုတ်သူလိုပဲနိုင်ငံသားတယောက်ရဲ့အခွင့်အရေးနဲ့တာဝန်ကိုအသုံးချခွင့်ရဖို့မျှော်လင့်နေသူကတော့ပြည်မနာမျိုးနေရမှစိမ့်ပူပူနိုင်ဖြစ်ပါတယ်။ဒီပဲတစ်ခါပြောနေတိုင်းပြည်လည်းတောင်းရင်သွားနိုင်တယ်။အားကြောင့်ဒီမဲတစ်ခါအရင်ရေးကြည့်ရတယ်။ဒီမတို့အနာဂတ်ကိုညောတိုင်းပြည်နာတော့ဘောတို့ကဒီမဲကိုပေါ့နော်တော့မှတခြားစဉ်းစားပြီးတော့ပြည်တည်နေပေါ့။ဒါပိုင်းညောတို့ညောပညာရေးရောလုပ်ပိုင်ခွင့်လန်းတွေအားလုံးအတွက်ပြောင်းလဲသွားဖို့အတွက်မဲဆောင်ကအရင်ရေးကြည့်ရပေါ့။ဒါကြောင့်မဲကိုတည်ချာလေးစဉ်းစားကြည့်ဖြစ်ပါတယ်။လာမယ့်ရွေးကောက်ပွဲမှာမဲပေးခွင့်ရှိသူ38တန်းကျော်ရှိမယ်လို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကခန့်မှန်းထားပြီးအသက်18နှစ်ပြည့်လို့ပထမဆုံးမဲပေးခွင့်ရှိသူအရေအတွက်က5တန်းကျော်ရှိပါတယ်။ဒါပေမဲ့လည်းတိုင်းနဲ့ပြည်နယ်6ခုကမဲဆန္ဒနယ်မြေတချို့မှာလွတ်လပ်မြတ်တဲ့အခြေအနေတွေမရှိတာကြောင့်မဲဆန္ဒရှင်တတန်းကျော်မဲပေးခွင့်မရမဲ့အခြေအနေနဲ့လည်းရင်ဆိုင်နေရတာပါ။လက်နက်ကင်ပဋိပက္ခတွေကြောင့်လုံခြုံရေးစိုးရိမ်ရတဲ့အခြေအနေအောက်မှာရွေးကောက်ပွဲကျင်းပမဲ့အစီအစဉ်ကိုဖျက်သိမ်းထားရတဲ့ရခိုင်ပြည်နယ်အမ်းမြို့နယ်ကမှစိုးစံနာလေးကတော့ပထမဆုံးအကြိမ်မဲပေးနိုင်မဲ့အခွင့်အရေးဆုံးရှုံးရမှာဖြစ်တဲ့အတွက်စိတ်ပြက်လက်ပြက်ဖြစ်နေပါတယ်။ Hashtag ဗုဒ္ဓတရားအနေနဲ့ဘာပြောချင်လဲဆိုတော့ဒီပေါ့နော်အဲမိန်းလာဆောင်မဲ့နေ့လက်ထက်မဲ့ဒီရွေးချယ်ရေးခါမှရေသူတို့သားတိတ်ဆုံးသွားတို့ခံစားရတယ်။ဘာလို့လဲဆိုတော့သူတို့သားတိတ်ဆုံးသွားပြီဆိုတော့ကိုယ်ကမုန်းဆုံးမဘွားနေပဲကျန်ခဲ့ရမလို့လို့ကိုကအပြုတ်ဘွားနေပဲပြက်ဖြစ်ရမလို့အဲ့လိုမျိုးဖြစ်တို့ခံစားရတယ်။ကိုကမဲပေးမဲ့ရေးကလည်းရွေးပြီးပြီကိုနာမည်ကလည်းမဲဆင်းမှာပါပြီးတော့ပြီကိုရဲ့မဲပေးမဲ့အခွင့်အရေးကိုလည်းကိုကအသုံးချမယ်လို့စိတ်ကူးပြီးပြီအဲ့ဒီချိန်မှာပဲမဲရမပေးရတော့ဆိုတော့ကိုရဲ့မျောလေးရှိတဲ့အိမ်မက်တွေကြောက်ဆုံးသွားလို့ခံစားရတယ်။ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ရဲ့ထုတ်ပြန်ချက်အရရခိုင်ပြည်နယ်မှာအခုဆိုရင်မြို့နယ်၄ခုမှာပဲရွေးကောက်ပွဲကိုအပြည့်အဝကျင်းပနိုင်တော့မှာပါ။ရွေးကောက်ပွဲကျင်းပခွင့်ရမယ့်ရခိုင်ပြည်နယ်မန်အောင်မြို့နယ်ကကိုခန့်ဝေလင်းကတော့ပထမဆုံးအကြိမ်မဲပေးခွင့်ရမယ့်လူငယ်တယောက်အနေနဲ့လာမယ့်ရွေးကောက်ပွဲကနေအပြောင်းအလဲတွေထွက်ပေါ်လာဖို့လည်းမျှော်လင့်နေပါတယ်။ပထမဆုံးမဲပေးမယ့်လူတယောက်အနေနဲ့စဉ်းစားချက်ကတော့ကျွန်တော်တို့လာမယ့်2020ရွေးကောက်ပွဲမှာစစ်မှန်တဲ့ဆိုရတဲ့အကူလိုချင်တာပြည်သူတွေအတွက်ကြည့်ရဆိုရတဲ့အကူလိုချင်တာကျွန်တော်တို့အထူးသဖြင့်တိုင်းသားဒေသတွေကိုကြည့်ရဆိုရတဲ့အကူလိုချင်တာပြီးတော့ဘာကြောင့်မဲပေးရလဲဆောနာကျွန်တော်ပြောတဲ့အတိုင်းပဲအကြောင်းလေးတစ်ခုလိုချင်တာကျွန်တော်တို့ကကျွန်တော်တိုင်းသားတွေကတကယ်ကြောင်းနေမှုလိုချင်တာကျွန်တော်တို့နှစ်တည်းအများကြီးဖြတ်သန်းလာခဲ့ရပြီကျွန်တော်တို့တိုင်းသားတွေပေါ့မတရားမှုတွေခိနေမှုတွေအနိုင်ကျင့်မှုတွေတရားမျှတမှုရှိတာတွေအများကြီးထလာရပြီအဲဒါကြောင့်ဒီ2020ရွေးကောက်ပွဲမှာကျွန်တော်တို့တိုင်းသားတွေအနေနဲ့ကောင်းမွန်တဲ့ဆိုတာတည်းရဲ့ပြည်သူတွေကိုကြည့်ရဆိုတာတည်းရဲ့တိုင်းသားတွေကိုကြည့်ရဆိုတာတည်းကိုလိုချင်လို့မပြရဘူးလို့ကျွန်တော်ကတော့ပြောတယ်ကိုဗစ်ကရောဂါကူးစက်မှုတွေကြောင့်သွားလာအလုပ်ရှားမှုတွေဆက်လက်ကန့်သတ်ထားရတဲ့အချိန်မှာကျင်းပမဲ့ရွေးကောက်ပွဲဖြစ်တာကြောင့်စိုးရိမ်မှုတွေလည်းရှိနေပါဗျ။
ရွှေကောက်ပွဲတာဝန်ရှိသူတွေကတော့ကက်ယောဂကာလကျင်းပမဲ့ရွှေကောက်ပွဲမှာ NDA ကင်းကင်းမဲပေးနိုင်အောင်ပြင်ဆင်နေတယ်လို့ပြောဆိုထားပါတယ်။ဂျပန်နိုင်ငံမှာကြောင်းတက်နေတဲ့ကိုကျော်ဆန်းဟင်းကတော့ကက်ယောဂကြောင့်ကျောင်းတွေနာထားရလို့မြန်မာနိုင်ငံကိုပြန်ရောက်နေတော့ကြုံရတဲ့ရွှေကောက်ပွဲမှာယောဂကုသမဲ့ NDA ကိုစိုးရိမ်နေမဲ့လဲမဲပေးဖို့စိတ်အားထက်သန်နေပါတယ်။တစ်ချက်စိုးရိမ်မိတာကတော့ဟိုလူတွေအများကြီးနဲ့တွားပြီးတော့တန်းစီပြီးတော့မဲပေးရမယ်ဆိုတော့တစ်ချက်အဲ COVID နဲ့ပတ်သက်ပြီးတော့နည်းနည်းတော့စိုးရိမ်မှုရှိပါတယ်။ဒါပေမဲ့လည်းပထမဆုံးမဲပေးရမှာဆိုတော့စိတ်တကြွပြီးပါတယ်ပေါ့။လာမယ့်ရွေးကောက်ပွဲမှာပထမဆုံးမဲပေးခွင့်ရမယ့်လူငယ်တွေစိတ်အားထက်သန်မှုတွေရှိနေပေမဲ့ယောဂကုသမှုတွေအပါအဝင်စင်ခေါ်မှုတွေကြောင့်ရွေးကောက်ပွဲလုပ်ငန်းစဉ်မှာစင်ခေါ်မှုတွေလည်းရှိနေပါတယ်။ရွေးကောက်ပွဲစောင့်ကြည့်အကဲခတ်တဲ့အဖွဲ့တစ်ခုဖြစ်တဲ့မြို့မြမဖောင်ဒေးရှင်းကအမှုဆောင်ညွှန်ကြားရေးမှူးမမျက်နှာနာတင်ကတော့ရွေးကောက်ပွဲမှာပထမဆုံးအကြိမ်မဲပေးခွင့်ရမယ့်လူငယ်တွေရဲ့အခွင့်အရေးထိခိုက်တာဟာကြီးမားတဲ့ဆုံးရှုံးမှုဖြစ်နိုင်တယ်လို့မြင်ပါတယ်။ပထမဆုံးဖြစ်တဲ့အတွက်စိတ်ထုတ်ရှားမှုလည်းရှိတယ်။နောက်သူတို့စဉ်းစားတာပေါ့နော်ဒါပေးပါတီကိုပေးရမလဲ။နောက်ဒါကိုယ်စားလှယ်လောက်နေရဘသူတွေရှိတယ်ပါညာဆိုတော့လူငယ်ဆိုတာလက်တက်စူးစမ်းလို့တဲ့စိတ်ရှိတယ်ပေါ့နော်။အဲ့လိုမျိုးအချိန်မှာဒါသူတို့မဲပေးခွင့်တွေဆုံးရှုံးသွားမယ်ဆိုရင်သူတို့ကဒါဒီမိုကရေစီစနစ်ကိုအယုံကြည်ကင်းမဲ့သွားတာတွေဖြစ်နိုင်တာပေါ့နော်။အာဒါတော့မထူးပါဘူးဆိုတဲ့ဟာမျိုးတွေဖြစ်လာမယ်။နောက်ပြီးတော့ဒီလူငယ်တွေကြားထဲမှာဒါ no vote ဆိုတဲ့ကိစ္စတွေဒါဖြစ်လာမယ်ပေါ့နော်။ဒါကဘာလို့လဲဆိုတော့ဒါသူတို့ကဒါစနစ်တစ်ခုကိုယုံကြည်နေတယ်။ဒါသူတို့ယုံကြည်လောက်အောင်သူတို့ကိုပံ့ပိုးမှုတွေရှိနေတယ်ဆိုရင်တော့ဒါဒီလိုအခြေအနေမျိုးတွေမရှိဘူး။ဒါဟာဒါကျွန်မထင်တယ်မဲပေးခွင့်တစ်ခုတည်းဆုံးရှုံးသွားတာတွေမဟုတ်ပဲနဲ့ဒါလူငယ်တွေအတွက်ပြောမယ်ဆိုရင်တော့သူတို့ရဲ့ဒီဒီမိုကရေစီနဲ့ပတ်သက်တဲ့ယုံကြည်ချက်တွေကိုပါဒါရိုက်ချိုးလိုက်တယ်လို့ဖြစ်တယ်ပေါ့နော်ကျွန်မအနေနဲ့ကတော့အဲ့လိုပဲထင်တယ်။နိုဝင်ဘာလ၈ရက်နေ့မှာကျင်းပမဲ့အထွေထွေရွေးကောက်ပွဲမှာနိုင်ငံရေးပါတီပေါင်း60ကျော်နဲ့တတိပုဂ္ဂလလွှတ်တော်ကိုယ်စားလှယ်တွေဝင်ရောက်ရှင်ပြိုင်ကြမှာဖြစ်ပြီးတော့မဲပေးခွင့်ရှိသူက38တန်းကျော်ရှိမယ်လို့ရွေးကောက်ပွဲကော်မရှင်ကသတင်းထုတ်ပြန်ထားပါတယ်။ဒါပေမဲ့လည်းကက်ယောဂကာလအသွာလာကန့်သက်ထားတာကြောင့်ရွေးကောက်ပွဲလုပ်ငန်းစဉ်မှာထိခိုက်နိုင်တယ်လို့ခန့်မှန်းနေကြသလိုပထမဆုံးအကြိမ်မဲပေးခွင့်ရမယ့်လူငယ်တွေမဲပေးခွင့်ဆုံးရှုံးမှာရွေးကောက်ပွဲမှာပထမဆုံးအကြိမ်ရှင်ပြိုင်ရမယ့်လူငယ်တွေအခွင့်အရေးထိခိုက်မှာစိုးရိမ်ရတဲ့အခြေအနေတွေရှိနေတယ်လို့လည်းအကဲခတ်တွေကသတိပေးနေတဲ့အကြောင်းဒီသတင်းပတ်ရဲ့သတင်းထောက်မှတ်စုအစီအစဉ်မှာတင်ပြလိုက်ရပါတယ်ရှင်။ကျွန်မအိတ်တနာထွန်းမရန်ကုန်မြို့ကနေသတင်းပေးပို့တာဖြစ်ပါတယ်။ခါတော့တနင်္ဂနွေနေ့တိုင်းတင်ဆက်ပေးနေတဲ့လူလူနဲ့ကျမရေးအစီအစဉ်အလဲအရောက်ပါပြီ။ဟုတ်ပါလေ။အများပြည်သူလူထုအတွက်ကျမရေးပညာပေးအကြောင်းအရာတွေကိုအပတ်စဉ်တနင်္ဂနွေနေ့တိုင်းတင်ဆက်ပေးနေတာပါ။ကျမရေးနဲ့အညီဘလို့ကြင်ကြံနေထိုင်ရမလဲ။ဘလို့ကျမရေးဘူးသူဒ္ဓတွေတိထားတင်တယ်လဲဆိုတာလူထုနဲ့ကျမရေးအစီအစဉ်မှာဒေါက်တာတန်းစောပြောပြပါလိမ့်မယ်ခင်ဗျာ။COVID-19 ကြောင့်အိမ်ထဲကနေအိမ်မြေမထွက်ဖဲနေနေကြရတာဟာမကြခင်မှာလုပ်ငန်းခွင်တွေပြန်ဖွင့်ပြီးလုပ်ငန်းခွင်ပြန်ဝင်ကြရတော့မှာလား COVID-19 ကြောင့်ရုံးတွေကိုဆက်ပဲပိတ်ထားရအောင်မှာလားဆိုပြီးမရေရာမှုတွေလည်းရှိနေတာပါအိမ်ထဲကအိမ်မြေမထွက်ဖဲနေရတဲ့နေရက်တွေဟာထင်ထားတဲ့ပုံပြီးကြာမြင့်လာခဲ့မယ်ဆိုရင်ပြည်သူလူထုအနေနဲ့လူမေးနဲ့စီးပွားရေးအပြင်စိတ်ပိုင်းဆိုင်ရာကျန်းမာရေးကိုလည်းထိခိုက်မှုတွေရှိလာမှာဖြစ်ပါတယ်ရပောင်းများစွာအင်မြင်မထွက်ဖဲနေရတဲ့အခါပြည်သူလူထုအနေနဲ့စိတ်ပိုင်းဆိုင်ရာကျန်းမာရေးထိခိုက်မှုမရှိအောင်ဘယ်လိုအချက်တွေကိုလိုက်နာလှုံ့ဆော်ပေးသင့်ပါလဲလို့မေးကြည့်တဲ့အခါအထွေထွေရောဂါအထူးကဆရာဝန်ကြီးဖြစ်သူဒေါက်တာဦးမောင်ကျော်နိုင်ကအခုလိုပြောပါတယ်စိတ်ပိုင်းဆိုင်နဲ့ပတ်သက်ပြီးတော့ဆောင်ရံကတော့စိတ်အေးထားဖို့လိုပါတယ်ပျော်ပျော်နေပါဝါသနာပါရာတစ်ခုခုကိုပြုလုပ်ပါဘောနော်ဥပမာသချင်းဆိုတာတို့စာအုပ်ဖတ်တာ TV ထိုင်ကြည့်တာတငယ်ချင်းတွေနဲ့ဖုန်းပြောတာဒီနည်းနဲ့ကိုယ့်ရဲ့ဒီစိတ်ပူပင်သောကမှုတွေကိုလျှော့ချနိုင်ပါတယ်အဲဆောင်ရံနေကတော့နော်စိတ်ကိုစိတ်မလိုလားတဲ့စိတ်ပူပင်သောကတွေရှောင်ဖို့အတွက်ကိုဒီသတင်းမှားတွေကိုယုံကြည်ရာတွေသတင်းမှားမှာပါတဲ့အတိုင်းရှောက်ပြီးတော့ live လုပ်တဲ့ဟာတွေကိုရှောင်ကျင်မှုကိုဒီ WHO ကလည်းအကြံပြုထားပါတယ်။နော်အဲ့တော့နောက်တစ်ခါ negative thinking လို့ခေါ်တဲ့အမုန်းပွားခြင်းတွေရှောင်ကျင်တဲ့နော် panic buying လို့ခေါ်တဲ့ဒီမလိုလားတဲ့ပစ္စည်းတွေဝယ်ယူစုဆောင်းထားခြင်းစိတ်တို့ဒေါသဖြစ်ခြင်းတွေကိုရှောင်ကျင်တဲ့ဒါကြောင့်မလို့ WHO ကဘယ်လိုအကြံပြုထားလဲဆိုရင်ဒီ COVID-19 နဲ့ပတ်သက်တဲ့သတင်းတွေကိုတနေ့ကိုနှစ်ကြိမ်ပဲကြည့်ရှုဖို့ဆိုပြီးတော့အကြံပြုထားတာလေးလည်းရှိပါတယ်။စိတ်ပိုင်းဆိုင်ရာတွေကလည်းအရေးကြီးတဲ့အတွက်ဖြစ်ပါတယ်။ကိုလက်လှုပ်ရှားမှုပြုလုပ်တာဟာသွေးလည်ပတ်မှုကိုကောင်းမွန်စေတဲ့အပြင်စိတ်ကျန်းမာရေးကောင်းမွန်အောင်လည်းထောက်ကူဖြစ်စေတာပါ။အိမ်ထဲမှာနေတဲ့နေရက်တွေများလာလို့ကြွက်သားအားနည်းလာတာမျိုးကိုလည်းကာကွယ်ရရောက်ပါတယ်။အိမ်တွင်အောင်းနေရတဲ့သူတွေရဲ့အသက်အရွယ်ကိုလိုက်ပြီးပြုလုပ်တဲ့ကိုလက်လှုပ်ရှားမှုတွေဟာဒူးနဲ့ဒူးအနေငယ်စီကွဲပြားခြားနားနေမှာဖြစ်ပါတယ်။တယ်လပတ်မှုကောင်းမွန်ပြီးစိတ်ကျမ်းမာရေးကိုထောက်ကူဖြစ်စေဖို့အတွက်ဘလူကူလက်လှူရှောက်မှုတွေကိုပြုလုပ်သင့်ပါသလဲလို့မေးကြည့်တဲ့အခါဒေါက်တာဦးမောင်ကျော်နိုင်ကအခုလိုပြောပါတယ်။အိမ်ထဲမှာနေရတဲ့လူတွေအနေနဲ့ဆိုရင်လေကိုအိမ်ထဲမှာနေရတာကြားတဲ့အခါမှာသွေးလက်ပတ်မှုညော့နေခြင်းကြက်သားအားရော့ခြင်းတွေဖြစ်တတ်တယ်။ဒါကြောင့်မလို့လှူရှောက်မှုလိုပါတယ်။အပြင်ထွက်လမ်းလျှောက်ဖို့ခွင့်ပြုထားတဲ့ဒေသတွေမှာဆိုရင်တော့အပြင်မှာမနေ့စောစောလမ်းထွက်လျှောက်လည်းရပါတယ်။သို့တော့ကိုဘေးနားလူနေတော့အနည်းဆုံး6ပေခွာပြီးတော့ကိုလက်လှူရှားလိုရပါမယ်။နှာခေါင်းစည်းတတ်ထားပါမယ်။အိမ်တွင်မှာရှိတဲ့နေနေကတော့သွေးပူလေးကျင်ကန်း
ကောင်းခါခြေလက်စသည်အပြင်လေ့ကျင့်ခန်းပြင်လေကားရှင်လေကားအတက်စင်းလေ့ကျင့်ခန်းဒါမျိုးလေးတွေကိုဒီနေ့ကိုနှစ်ကြိမ်လောက်ခွဲပြီးတော့ဆောင်ရွက်ပြီးမယ်ဆိုရင်မိမိရဲ့ကိုယ်ခံစနစ်လည်းတက်ပါမယ်ကိုယ့်ရဲ့သွေးလက်ပတ်မှုကောင်းမွန်ပြီးကြွက်သားတန်ဆွမ်းမှုတွေရရှိပါမယ်ဒီကိုယ်လက်လှူရှာနဲ့ပတ်သက်ပြီးရှောင်ရံကတော့တစ်ချိန်လုံးထိုင်နေခြင်းလှဲနေခြင်းတွေကိုရှောင်ကျင်သင့်တယ်အများစုဒီအကြံပေးထားချက်ကတော့မိနစ်30လောက်ညင်ညင်ထိုင်ပြီးရင်3မိနစ်လောက်ထပြီးတော့လမ်းလျှောက်ပေးပါဆိုပြီးတော့အကြံပြုထားချက်လေးတွေလည်းရှိပါတယ်ဒါတော့ကိုယ်လက်လှူရှာနဲ့ပတ်သက်တာပါတကယ်လို့တကြံပိတ်ရွက်တွေပြီးမှလုပ်ငန်းခွင်ပြန်ဝင်ခဲ့ရမယ်ဆိုရင်လုပ်ငန်းခွင်မှာလုပ်ကင်ဆောင်ရွက်တဲ့အခါ COVID-19 ရောဂါပိုးကူးဆက်ခံရနိုင်တဲ့နည်းလမ်းတွေကိုတနိုင်တမျှရှောင်ကျဉ်ပြီးတော့အလုပ်တွေကိုလုပ်ကင်ဆောင်ရွက်ကြရမှာပါကျမရင်းနဲ့အကသာဝန်ကြီးဌာနကထုတ်ပြန်ကြေညာထားတဲ့အကြံပြုချက်တွေကိုလေ့လာပြီးရောဂါကူးဆက်မခံကြရအောင်တတိထားလှုပ်ဆောင်ကြရမှာဖြစ်ပါတယ်တကယ်လို့တကြံပိတ်ရွက်ပြီးမှလုပ်ငန်းခွင်ဝင်ခဲ့ရမယ်ဆိုရင်ရောဂါပိုးကူးဆက်မခံရအောင်ဘယ်လိုလုပ်ကင်ဆောင်ရွက်ဖို့စဉ်းစားထားပါသလဲလို့မေးကြည့်တဲ့အခါဆောက်လုပ်ရေးကုမ္ပဏီတစ်ခုမှမန်နေဂျာတူဖြစ်သူဦးအောင်ကျော်စိုးကအခုလိုပြောပါတယ်ဒီလိုင်းတည်တဲ့မက်စတက်ရမယ်လက်စီရမယ်အပြင်ကိုလူများများနဲ့တွေ့ရမယ့်နေရာတွေကိုအတက်နိုင်ဆုံးမသွားပဲနေရမယ်တကြံပိတ်ရကျွလွန်ပြီးတဲ့နောက်မှာရုံးပိတ်ရတွေကိုထပ်မံတွေ့ချက်ပြီးတော့ရက်ရှိပိတ်ထားအောင်မယ်ဆိုရင်အိမ်ထဲမှာနေပြီးရုပ်ပိုင်းဆိုင်ရာကြမ်းကြမ်းမမဖြစ်ဖို့နဲ့စိတ်ပိုင်းဆိုင်ရာကြမ်းကြမ်းမမဖြစ်နေစေဖို့ဆိုတာတွေကိုလည်းအလေးထားကြရအောင်ပါပါအိမ်ထဲမှာနေတာကြာလာလို့စိတ်တူဒေါသထွက်လွေတာတွေဝမ်းနေပြီးစိတ်သက်ကြလာတာတွေနဲ့ခရောင်ချောက်ချဖြစ်ရတာတွေဟာစိတ်ကျန်းမာရေးအားနည်းလာတဲ့လက္ခဏာတွေပဲဖြစ်ပါတယ်။တရားထိုင်တာယောဂကျင့်တာနဲ့ကိုယ်လက်လှူရှာလေ့ကျင့်ခန်းလုပ်တာတွေကိုလုပ်ဆောင်ပြီးစိတ်ရောကိုယ်ပါကျန်းမာနေအောင်ကျူးဆိုင်နေထိုင်သင့်တယ်လို့ဒေါက်တာဦးမောင်ကျွန်နိုင်ကအကြံပေးပါတယ်။မိမိကိုယ်ခံစနစ်ညှင့်စေဖို့ဆိုရင်တင်းတင်းမြတ်သားစွာစားတော့ပါ။အရေးဝဝအိပ်ပါ။ကိုယ်လက်လှူရှာလေ့ကျင့်မှုရသမျှရသလောက်လုပ်ပေးပါ။စေရေးထားပြောပြောနေပြီးတော့เนาะဒီ positive thinking အကောင်းမြင်ဝါဒလေးထားပြီးတော့ပြောပြောနေပြီးတော့ကိုယ့်ရဲ့ခင်မင်ရင်းနှီးနဲ့မိတ်ဆွေပေါင်းသင်းနေနဲ့စကားပြောဆိုခြင်းအပြင်ကိုယ့်ရဲ့ stress ကိုရောကြနိုင်ပြီးတော့ကိုယ်ခံစနစ်တက်စီမှာဖြစ်ပါတယ်COVID-19 ရောဂါကူးစက်ပြန့်နှံ့မှုကြောင့်ရုပ်ပိယက်တွေရှိကြပြီးအိမ်ထဲမှာနေရတဲ့ရက်တွေများလာတဲ့အခါရုပ်ပိုင်းဆိုင်ရာကျန်းမာရေးသားမကစိတ်ပိုင်းဆိုင်ရာကျန်းမာရေးဟောပါထိခိုက်မှုတွေရှိလာနိုင်တာကြောင့်စိတ်ကျန်းမာရေးကောင်းမွန်နေအောင်လည်းကူးစက်နေထိုင်မှုလိုတဲ့အကြောင်းသတင်းပေးပို့လိုက်တာဖြစ်ပါတယ်ကျွန်တော်တန်ဆောပါCOVID-19 ကူးစက်မှုများပြီးတော့လူတွေနဲ့တေချာခွာနေလို့မရတဲ့နေရာတွေမှာနှာခေါင်းဆီးတက်တာကဘိုးကူးစက်မှုရောကြရေးအတွက်အသုံးဝင်ပါတယ်။ကလေးတွေနှာခေါင်းဆီးတက်တယ်လားကြည့်ရအောင်ပါ။အသက်9နှစ်အောက်ကလေးဆိုရင်နှာခေါင်းဆီးတက်ဖို့မလိုပါဘူး။သူတို့တေချာလဲတက်ထားတယ်မှာမဟုတ်လို့ပါ။ဒါမဲ့အချိန်နဲ့အချိန်ခါလိုက်ပြီးတော့ဥမာကလေးကနေမကောင်းဖြစ်နေတယ်ဆိုရင်တော့အဲ့ဒီကလေးနှာခေါင်းဆီးတက်ထားဖို့လိုနိုင်ပါတယ်။အသက်6နှစ်နဲ့17နှစ်ကြားကလေးတွေနှာခေါင်းဆီးတက်ရပါမယ်။သူတို့မှန်မှန်ကန်ကန်တက်ထားတဲ့အောင်လို့လူကြီးကတေချာပြပေးရပါမယ်အသက်7နှစ်နဲ့အထက်ကလေးတွေကတော့တခြားလူတွေနဲ့သုံးပေခွာပြီးတော့နေလို့မရတဲ့နေရာတွေမှာဆိုလူကြီးတွေအတိုင်းနှာခေါင်းဆီးတက်ရပါမယ်အောင်းနောက်ဖွံ့ဖြိုးမှုနောက်ကြောင့်ကိုယ်လက်မတန်ဆွမ်းတဲ့ကလေးတွေနှာခေါင်းဆီးမဖြစ်မနေတက်မခိုင်းသင့်ပေတူးချင်းရဲ့အခြေအနေကိုကြည့်ပြီးတော့ဆုံးဖြတ်ရပါမယ်Cystic Fibrosis အဆုတ်ရောင်ယောဂါ၊ Cancer ယောဂါ၊ဒီလိုယောဂါအခန်းရှိတဲ့ကလေးတွေကတော့ဆေးရုံသုံးနှာခေါင်းဆီးတက်ဖို့လိုပါတယ်။ကျန်းမာရေးကောင်းတဲ့ကလေးတွေလည်းသူများတွေနဲ့သုံးပေအကွာချားမနေနိုင်ရင်ပိတ်နှာခေါင်းဆီးတက်တင်တာပါ။ကလေးတွေဟာနှာခေါင်းဆီးမတက်ခင်လက်ကိုပိုးတက်ဆေးရည်နဲ့ဆိုရင်စက္ကန့်20ရေနဲ့ဆက်ပြန်နဲ့ဆိုရင်စက္ကန့်40အနည်းဆုံးဆေးရပါမယ်။နှာခေါင်းဆီးကနှာခေါင်းပါးစပ်နဲ့မေးစည်းတို့ကိုတေချာဖုံးနေအရွယ်စားမှန်ဖြစ်ဖို့လိုပါတယ်။တက်ထားတဲ့နှာခေါင်းဆီးကိုတို့မနေရသလိုမေးစည်းအောင်မှမထားရပါးစပ်နဲ့မကပ်ရသူများကိုလည်းပေးမတုံ့ရပါဘူး။နှာခေါင်းဆီးချွပရင်လည်းအိတ်တို့ဘူးတို့လည်းထဲ့သိမ်းသင့်ပြီးတော့လက်လဲဆေးရပါမယ်။ဒီလိုလွယ်ကူတဲ့အချက်လေးတွေကိုလိုက်နာကလေးတွေကိုလည်းစနစ်တကျပြပေးုံနဲ့အန်ရည်ကင်းပြီးတော့ကလေးတွေလည်းတငယ်ချင်းတွေနဲ့ပျော်ရွှင်နိုင်ပါမယ်ရှင်။ကဘာတော်လောက်ခီးသွားစီစဉ်ကိုအခုတင်ဆက်ပေးကြအောင်နန်းလောင်ကြီးဟုတ်ကဲ့ပါကုသိန်းထိုင်ရှင်ကဘာပေါ်ကစိတ်ဝင်စားစရာအချင်းကြီးအနေရတွေရင်ကျေးမှုအထိမ့်မှအဆောက်အဦတွေဒေတာမျိုးစုံကပွဲတော်တွေကဘာလူမျိုးစုံရဲ့မတူညီတဲ့ delay တွေနဲ့တူတူခြားခြားပြလိုက်တွေလိုမျိုးတွားရောက်လဲပတ်တဲ့နေရတွေကိုပြောပြပေးနေတာပါရှင်ကဘာတော်လောက်ခီးသွားစီစဉ်ကနေမဆူမြတ်မွန်တဲ့အတူခီးထွက်ကြရအောင်ပါAmerican ပြည်ထောင်စု California ပြည်နယ်တဲက Los Angeles မြို့ပတ်ကွိုင်းမှာရပ်ကွက်မှာရှိတဲ့ Air Hollywood ရုပ်ရှင်စတူဒီယိုမှာ Pan Am လေကြောင်းလိုင်းက Boeing 747လေယာဉ်တစ်ခုအတိုင်းကိုပုံစံဆင်တူလုပ်ထားပါတယ်
1980ပြည့်နှစ်ပိုင်းတွေတုန်းကပန်နမ်လေယာဉ်တွေကိုဘာကြောင့်လူတိုင်းစီးကျင်ကြတယ်လဲဆိုတာကိုယ်တိုင်သိမြင်အတွေ့အကြုံရနိုင်ဖို့ရည်ရွယ်လုပ်ထားတာပါခုံတွေစပွဲတွေကဆလို့ပကံခွဲရောက်တွေစပွဲကင်းလက်တော့ပွားတဲ့အထိအားလုံးကပန်နမ်လေကြောင်းလိုင်းတွေပေါ်မှာတကယ်တုံးခဲ့တာတွေဖြစ်ပါတယ်စမတ်ကြကြခီးသွားခဲ့ကြတဲ့ခေတ္တကအတိုင်းချက်ကင်ဝင်နာကဆပြီးတော့လင်းရင်ပြန်ပေါ်မှာကျွေးတဲ့ညစာအထိအားလုံးကိုစင်တူလှုပ်ထားတာပါ20ရာစုမှာလူသိအများဆုံးအမေရိကန်ကုမ္ပဏီကြီးတွေကတခုဖြစ်တဲ့ Panam လေကြောင်းလိုင်း1992ခုနှစ်မှာပြတ်သွားခဲ့ပြီမဲ့ကမ္ဘာမှာကြော်ကြားခဲ့စဉ်ကပေးနိုင်ခဲ့တဲ့ထူးခြားတဲ့လေယာဉ်စီးအတွေ့အကြုံတွေအတိုင်း Panam Experience ကိုဖန်တီးထားပါတယ်1980ပြည့်နှစ်ပိုင်းတွေရုံးကထုတ်ဝေခဲ့တဲ့မဂ္ဂဇင်းတွေဖတ်နိုင်ဖို့အထိအသေးစိတ်တူအောင်စီစဉ်ထားပါတယ် When you walk in you know everything you come into our Clipper Club and you really you have drinks တဲဝင်လာပြီဆိုတာနဲ့ပန်နမ်လေယာဉ်ပြန်တဲ့ကိုရောက်လာတဲ့အတိုင်းဖြစ်အောင်လုပ်ထားပါတယ်တောက်ဆရာအဖျော်မြရမကာတွေရှိတယ်ကိုလိုပဲခီးသွွားဝါဒနာပါသူတွေတွေ့ရမယ်လေမြန်စီးရင်ကြုံရတဲ့အတွေ့အကြုံမျိုးတွေအတိုင်းရစီပါတယ်1980ခုနှစ်တုန်းကအတိုင်းတသွေးမတင်းလုပ်ထားတာပါညစာကလည်းဟင်းမိ၅မျိုးနဲ့တဲခင်းပါတယ်fashion show လဲကြည့်နိုင်ပါတယ်ဖြောပြမှုတွေကဇက်တိုက်ပါပဲဒါကြောင့်လည်းပဲလာဘူးသူတွေကသူရဲ့မိသားစုတွေမိစေတွေကိုခေါ်လာပြီးတော့ပြန်လာနေကြတာပါ Panam Experience ကိုဖန်တီးထားတဲ့ Air Hollywood ရုပ်ရှင် Studio ဆိုတာကတော့ Hollywood ရုပ်ရှင်တွေထဲမှာလင်းရင်ပြန်တွေနဲ့ပတ်သက်သမျှဇာဝင်ခန်းတွေကိုပြင်ဆင်ပေးတဲ့ Studio ကြီးဖြစ်ပါတယ်ရုပ်ရှင်ရုပ်သံ series နဲ့ကြော်ညာတွေအတွက် setting တွေပြင်ဆင်ပေးနေတာအနည်း40ထက်မနည်းရှိနေပါပြီI had a warehouse not far from here which actually has a good way at 747 lane ကိုရတိုင်းဒီကနေတိတ်မှုတဲ့နေရာကကိုရောင်တစ်ခုမှာကျွန်တော်ဆင်တူလောက်ထားတာပါလောက်ဖို့ကင်ဘယ်တယောက်ကတစင်တက်လက်နဲ့တီးရတော့ကျွန်တော်သူ့ကိုခေါ်ပြပါတယ်သူကလည်းတော်တော်အံ့ဩသွားပါတယ်ဘသူအတွက်ဘာကြောင့်လောက်ထားတယ်လဲပေါ့တကယ်ကကျွန်တော်ဝါသနာပါလို့အပြောလောက်ထားတာပါကျွန်တော်ကိုရောင်တွေကလေးရင်ပုံစံတူကို Air Hollywood ကိုယူလာဖို့တက်လက်ကတိုက်တွန်းရကနေအခုမြင်ရတဲ့ Panam Experience အတွေ့အကြုံကိုဖန်တီးပြတာပါတချိန်ကကမ္ဘာထိပ်တန်းရောက်ခဲ့တဲ့ Panam လေကြောင်းလိုင်းခီးစဉ်တွေအတိုင်းအတွေ့အကြုံရရှိဖို့ဖန်တီးထားတဲ့ဒီအစီအစဉ်မှာတော့ LA မြို့ကနေလန်ဒန်မြို့စီသွားတဲ့ခီးစဉ်မျိုးလှုပ်ထားပါတယ်1928ခုနှစ်ကနေ1992ခုနှစ်အထိပြေးဆွဲခဲ့တဲ့ Panam လေကြောင်းလိုင်းကလေယာဉ်မယ်ရီဝစ်ခဲ့ကြတဲ့ခေတ်အလိုက်ဝစ်ဆောင်တွေပြသတဲ့ Fashion Show လည်းပါပါတယ်လေယာဉ်မယ်ရီအဖြစ်တရုတ်ဆောင်ပြသူတွေကိုတကယ် Panam လေယာဉ်မယ်ဟောင်းကြီးတွေကတင်ပြပေးတာပါPanam company မှာလေယာဉ်မဲ24နှစ်လုပ်ခဲ့တဲ့ Maria Gonzalez ကတော့အခုအတွေ့အကြုံကအရင်အချိန်တွေကိုပြန်အမှတ်ရစေတယ်လို့ဆိုပါတယ် Here we would come and everybody we were like movie stars that was out of အဲဒီတော့ကတော့လေယာဉ်မဲတွေကရုပ်ရှင်မင်းသမီးတွေလိုပါပဲရှင်ဒီလက်အိတ်ကစားလေယာဉ်မဲဝစ်ဆောင်ပြည့်စုံဝစ်ပြီးတော့ San Francisco လေစိတ်ထဲရောက်ပြီးဆိုတာနဲ့လူတွေကကျမတို့ကိုဝိုင်းကြည့်ကြတော့တာကိုကိုကလည်းထူးခြားတယ်လို့ခံစားရပါတယ်ဘဲမှာတိတ်မရောက်ဘူးတဲ့ Texas ပြည်နယ်ကကောင်မလေးတယောက်တကတော့တကယ့်ကိုစိတ်လှုပ်ရှားစရာပေါ့ရှင်။ဒါကြောင့်လဲအပတ်စဉ်စနေနေ့တိုင်းညစာပါတဲ့၄နာရီကြာအစီအစဉ်အတွက်ကို booking တွေအပြည့်ပဲလို့ season တွေကပြောပါတယ်။ Hollywood အကျော် Mori ကြော်ကြားသူတွေအနေများတဲ့ LA မှာညစာတဲ့မကထူးထူးခြားခြားအတွေ့အကြုံမျိုးရနိုင်မဲ့စားတောက်ဆိုင်တွေသွားကြတာခက်စားပါတယ်။ This experience itself is certainly a trend. I think overall ခက်စားနေရဲ့ရေစီးကြောင်းတစ်ခုတည်းကအတွေ့အကြုံတစ်ခုဆိုတာသိကြပါတယ်။သူမတူထူးခြားတဲ့အတွေ့အကြုံမျိုးရနိုင်မဲ့စားတောက်ဆိုင်စ်တွေတစ်ခုပြီးတစ်ခုပေါ်လာနေတာတွေ့ရပါတယ်။စပိုမှုကြီးတွေကလည်းဖန်တီးမှုတွေပိုလှုပ်လာကြပါတယ်။နောက်ဘာတွေခက်စားလာအောင်မလဲ။ဘာတွေထွင်လာကြအောင်မလဲဆိုတာကိုလည်းလူတွေကမျက်ချင်မပြတ်စောင့်ကြည့်နေကြတာပါ။အရင်ကလိုတာမန်စားတောက်ဆိုင်သွားညစာစားကြတာမျိုးမဟုတ်တော့ပါဘူး။ဖြော်ပြီးအပိုင်းကိုလည်းလူကျင်လာကြပါတယ်။သူများကိုပြန်ပြောပြစရာထူးခြားတဲ့နေရာမျိုးတွေကိုသွားကျင်လာကျင်ကြတာပါ။ဘလောက်ထူးခြားတဲ့အတွေ့အကြုံရတယ်ဆိုတော့မိတ်ဆွေတငယ်ချင်းတွေကိုပြန်ပြောပြလို့ရနိုင်တဲ့နေရာမျိုးတွေကိုပဲသွားကျင်လာကြပါတယ် Air Hollywood ရုပ်ရှင် Studio တွေကစတိုင်ကြကြလီယင်စီးခီး Panam Experience အတွေ့အကြုံရကျင်နေဆိုရင်နှစ်ယောက်စာလက်မှတ်တစ်စုံကို485ဒေါ်လာကနေ885ဒေါ်လာအထိပေးရမှာဖြစ်ပါတယ်ရှင် VOA မြန်မာပိုင်းရဲ့ထုတ်လွှင့်ချက်တွေကို smartphone တွေပေါ်ကနေနားဆင်နိုင်ဖို့ VOA Bamis app ကို download လုပ်ရယူနိုင်ပါတယ်။ Android address ဆိုရင် Google Play App Store မှာ VOA Bamis လို့ရှာပြီး download လုပ်နိုင်သလို iPhone တွေအတွက်လည်း Apple App Store မှာ download လုပ်နိုင်ပါတယ်။ VOA Bamis app မှာ VOA မြန်မာပိုင်းကထုတ်လွှင့်နေတဲ့အစီအစဉ်တွေကိုထုတ်လွှင့်နေချိန်မှာဓာတ်ရိုက်နားထောင်လို့ရသလိုသတင်းဆောင်ပါတွေအပတ်စဉ်အစီအစဉ်တွေကိုလည်းအဆင်ပြေတဲ့အချိန်မှာနားဆင်နိုင်ပါတယ်။အခုဆက်ပြီးကမ္ဘာတစ်လွှားကထူးခြားတဲ့သတင်းလေးတွေကိုတင်ပြပေးပါမယ်။ရိုမေးနီးယားနိုင်ငံကကမ္ဘာသက်တမ်းအရှိဆုံးစားမိုင်းတွင်တစ်ခုထိတ်ကနေလူနှစ်ယောက်ဒိုင်မင်ထိုးပြခဲ့ပါတယ်။
ကိုရိုနာဗိုင်းရပ်စ်ပိုးကူးမှဆိုးတဲ့အတွက်မက္ဆီကိုနိုင်ငံမှာဇွန်ဘီလမ်းလျှောက်ပွဲကိုအွန်လိုင်းမှာပဲကျင်းပခဲ့ပါတယ်။ဒီလိုကမ္ဘာတစ်လောကထူးထူးခြားခြားသတင်းတွေကိုကျွန်တော်ကိုငိမ့်ချမ်းနဲ့မက်ခင်ဖြူတွေးတို့ကတင်ဆက်ထားပါတယ်။ရူမေးနီးယားနိုင်ငံကကမ္ဘာသက်တမ်းအရှိဆုံးစားမိုင်းတွေတစ်ခုထိတ်ကနေလူနေရောက်တိုင်းပင်ထိုးပြခဲ့ပါတယ်။အမြင့်မီတာ120ကနေဩစတြေးလျနိုင်ငံသူရီယာနက်အီဖလန်နဲ့ရူမေးနီးယားနိုင်ငံသားကွန်စတန်တင်ပိုပိုဗီချီတို့နှစ်ယောက်ဟာမြေရောက်စားမိုင်းတွေထဲမှာတိုင်ပင်ထိုးခဲ့ကြတာပါ။ဒီစားမိုင်းတွေဟာမြေရောက်မီတာ120အနက်မှာရှိပြီးတော့အထွန်းမှာစားငံရေတက်များနေတဲ့ရေကန်တစ်ခုရှိပါတယ်။ရေကလည်းအရန်ငန်နေတဲ့အတွက်ဒိုင်ပင်ထိုးချတဲ့သူရဲ့ခန္ဓာကိုယ်ပေါ်မှာအပြင်းထန်တက်ရောက်မှုတွေကလည်းရှိပါတယ်။မိုင်းတွင်းနဲ့ရေရဲ့အပူချိန်ကတော့70ဒီဂရီစင်တီဂရိတ်ပဲရှိပါတယ်။ဒီတာတာစားရင်းကို1981ခုနှစ်လောက်ကတည်းကစတင်အသုံးပြုခဲ့ကြတာဖြစ်ပြီးတော့1932ခုနှစ်မှာတော့အသုံးပြုတာကိုရပ်ခဲ့ပါတယ်။အခုအချိန်မှာတော့ဒီစားမိုင်းတွင်းကိုသမိုင်းပြတိုင်းနဲ့မြေအောက်ပန်းဖြေကစားခွင့်အဖြစ်ပြောင်းလဲထားပြီးတစ်နှစ်ကိုခီးသွား9သိန်းလောက်ဆွဲဆောင်နေပါတယ်ရှင်။ဂျပန်နိုင်ငံမှာတော့ကိုရိုနာကပ်ရောဂါကြောင့်လူရှင်းနေတဲ့အပန်းဖြေကစားကွင်းတွေမှာလူတွေပြန်လာအောင်ကွန်ပျူတာနဲ့အလုပ်လုပ်နိုင်မယ့်နေရာအသစ်တွေကိုဖန်တီးခဲ့ပါတယ်။တိုကျိုမြို့တော်မှာရှိတဲ့ယူမူယူရီလန်ကစားကွင်းမှာ Amusement World Station လို့နာမည်ပေးထားတဲ့ဝင်းကွင်းတစ်မျိုးကိုဖန်တီးခဲ့ပြီးကစားကွင်းထဲကရေကူးကန်ဘေးနေရာတွေ၊ချားရဟတ်ကြီးတွေစီးရင်အလုပ်လုပ်နိုင်အောင် Wi-Fi Internet လေးတွေတပ်ပေးထားပါတယ်။လာရောက်တဲ့သူတွေအနေနဲ့လည်းချားရဟတ်စီးရင်ဗီဒီယိုအစည်းအဝေးတက်နိုင်ပြီးအလုပ်လုပ်နိုင်တာပါအခုလိုလာပြီးအပန်းဖြေရင်အလုပ်လုပ်မယ်ဆိုရင်တော့ဈာရက်တွေမှာတရက်ကိုဂျပန်ယန်1900အမေရိကန်ဒေါ်လာ18ဒေါ်လာကျော်ကျော်နဲ့စနေတနင်္ဂနွေနေ့အားလက်ရက်တွေမှာဆိုရင်တော့ဂျပန်ယန်2000အမေရိကန်ဒေါ်လာ19ဒေါ်လာလောက်ပေးရမှာပါခင်ဗျာမက္ကဆီကိုနိုင်ငံမှာနှစ်စဉ်ကျင်းပမယ်ဖြစ်တဲ့ဇွန်ဘီဖုတ်ကောင်တွေလမ်းလျှောက်တဲ့ပွဲကိုဒီနေ့မှာတော့အွန်လိုင်းကပဲကျင်းပခဲ့ကြပါတယ်ဇွန်ဘီဖုတ်ကောင်တွေဟာရုပ်ရှင်တွေထဲမှာတော့ဗိုင်းရပ်စ်ပိုးကူပြီးလူတွေကိုလိုက်ကိုက်တာဖြစ်ပေမဲ့အခုအချိန်မှာကမ္ဘာကြီးဟာတကယ်ကပ်ရောဂါကြီးတွေကိုရောက်နေတာကြောင့်အားလုံးနေအိမ်မှာပဲနေကြပြီးအွန်လိုင်းကနေကျင်းပခဲ့ကြတာပါဇွန်ဘီဖုတ်ကောင်တွေလိုအဝတ်အစားတွေအကောင်းဆုံးဝတ်ဆင်ပြီးကိုယ့်ဗီဒီယိုကိုအင်တာနက်အွန်လိုင်းမှာတင်ကြရတာပါလူမှုကွန်ရက်ဆာမင်နာတွေမှာဇွန်ဘီလိုဝတ်ဆင်ဗီဒီယိုရိုက်တင်ထားတဲ့ post တွေမှာတော့ #zombiechallenge လို့ရေးပြီးတင်ကြရပါတယ်ဒီပွဲကိုအောက်တိုဘာလ31ရက်နေ့အထိကျင်းပမှာဖြစ်ပြီးအပျော်တန်းနေမကတနိုင်ငံလုံးမှာရှိတဲ့အငက်ဘေးတင်နေတဲ့သူတွေစီကိုလည်းအလူငွေတွေလူထမ်းသွားမှာဖြစ်ပါရဲ့ရှင်ပါကစ္စတန်နိုင်ငံကရာချီမြို့မှာပြီးခဲ့တဲ့အပတ်ကမြို့တုံးပျောက်ကွယ်တော့မယ့်အန်ဒီယန်နဲ့ရင်ဆိုင်နေရတဲ့စွန်ရဲ84ကောင်ကိုတတိယရက်ကွက်ကအင်တအိမ်မှာဖမ်းဆီးရမိခဲ့ပါတယ်အဲ့ဒီလိုဖမ်းဆီးရမိခဲ့ပြီးကျင်းပတဲ့သတင်းစာရှင်းလင်းပွဲမှာတော့ဒီစွန်တွေကိုအာဖဂန်နစ္စတန်ကဖမ်းလာတာဖြစ်ပြီးအာရက်တိုင်းပြည်တွေမှာရောင်းချဖို့ဖြစ်တယ်လို့အကောက်ခွန်ဌာနတာဝန်ရှိသူတဦးကပြောပါရယ်ပြီးခဲ့တဲ့အပတ်တည်းအတွင်းအိမ်နှလုံးကိုဝင်ရောက်စီးနှင်းရှာဖွေခဲ့တာမှာအခုလိုစွန်ရဲတွေကိုရှာဖွေသိမ်းဆည်းမိခဲ့တာပါဒီစွန်ရဲ84ကောင်ရဲ့ကာလပေါက်ဈေးတန်ဖိုးကတော့အမေရိကန်ဒေါ်လာ 1.2 သန်းတန်တယ်လို့လည်းပြောပါရယ်မျိုးတုံးပြောက်ကွယ်တော့မဲ့တော်ရိုင်းတိရစ္ဆာန်ရောင်းဝယ်မှုတားဆီးရေးနိုင်ငံတကာသဘောတူညီချက်site စရင်အရာဒီငှက်တွေဟာမျိုးတုံးဖို့အန်ဒီယန်နဲ့ရင်ဆိုင်နေရပြီးတော့အကောက်ခွန်တာဝန်ရှိသူတွေအနေနဲ့ဥပဒေရေးရာလှုံထုံးလုံနီးတွေလှုံဆောင်ပြီးရင်တော့ဒီငှက်တွေကိုတဘာဝတော်တဲ့ပြန်လှုပ်ပေးဖို့ရှိတယ်လို့ပြောပါတယ်ခင်ဗျာကုလကုစီကုလကုစေလက်စေးတွေဆိုတာနေမကောင်းမဖြစ်ဖို့နဲ့အမြဲကျန်းမာနေဖို့အတွက်အကောင်းဆုံးနည်းလမ်းတစ်ခုဖြစ်ပါတယ်။ကဲအခုတော့မချင်းမုံတင်ဆက်တဲ့အင်္ဂလိပ်စာသင်ခန်းစာအစီအစဉ်ကိုလည်ပေးကြအောင်ပါခင်ဗျာ။ဟုတ်ကဲ့ပါမချိမုံကအမေရိကန်ပြည်ထောင်စုမှာနေစဉ်၃လုံးပြောဆိုနေကြတဲ့အင်္ဂလိပ်စကားပြောပုံကိုသင်ပေးနေတာပါဒီတစ်ပတ်ဘယ်လိုအကြောင်းအရာမျိုးအတွက်အမေရိကန်အင်္ဂလိပ်စကားပြောကိုသင်ပေးထားတာလဲဆိုတာကိုကြည့်ကြရအောင်ပါရှင် Are you excited for your tea shop experience? Yeah. ဘယ်လိုလဲ။အမြင်မဲ့သွားနေလို့ Hi Auntie. ဘာတော့နေပြီလို့တောင်းခွင့်ရတယ်။ We're at a tea shop right now. Tea shop.
My favorite is ichakwe. Dough bread. So China Malaysia, Dila. But oh, it's China. This is Chinese. Yeah, I always thought it was Myanmar food, Dila. Okay, so Chinese food got all oh, my Chinese thing is in here. They usually dip this in soy milk. They know that. We dip into the tea. The best Myanmar tea, not the best tea. I think better than Indian tea. So Malay, tea shop ma luria ba lo ne. What do people do at the tea shop? We have to go there, man. When I buy, young do I need to do a breakfast, I know that tea shops get a bad reputation. No? Okay. Like, we have tea shops that are So this is Myanmar tea made with nozi, condensed milk. And nozi. Nozi, what is nozi? Evaporated milk. Evaporated milk, okay. And then my black coffee. I want to try the tea. VOA မြန်မာပိုင်းရဲ့သတင်းဘက်ကွန် TV Magazine စီစဉ်ကတော့ဒီလောက်ပါပဲခင်ဗျာ VOA TV Season Group Intel Set 17နဲ့ Mia Set 3ဂျရုတွေကနေနေ့တိုင်းည9နာရီမှာအစီအစဉ်သစ်တွေကိုထုတ်လွှင့်ပေးနေတာပါနောက်နေ့ညအစီအစဉ်သစ်မပြောင်းခင်အထိလဲအချိန်ချင်းထပ်ပြီးတော့ထုတ်လွှင့်ပေးနေပါတယ် VOA American အသံနဲ့ Radio နဲ့ရုပ်သံသင်ဆက်မှုတွေကို VOA မြန်မာ Website အပြင် Facebook လူမှုကွန်ရက်နဲ့ YouTube Website ပေါ်မှာလည်းနှာစင်ကြည့်ရှုနိုင်ပါတယ်ရှင် VOA Magazine စီစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာအားလုံးရှင်လန်းချမ်းမြေပါစေရှင်